ရှ premises, ောက်တန်းရဲ့အဆင်မပြေဘူးလို့ပြောနေတဲ့လူတွေကိုအဆင်ပြေလွတ်လွတ်ညားရတာတစ်တစ်တူဂျိဂျိလောက်လိုက်တည်းရဲ့လို့ပုတ်တင်ပြီးပြောလာတဲ့နိုင်ရှင်မြမောဇက်ဘုတ်တယောက်စာနိုင်ရှင်မြမောကမဟုတ်မခန့်ဆက်ဆက်ခြေတယောက်ဆိုတာကိုတော့ပရိသတ်အားလုံးတီးပြီးသားဖြစ်မှာပါဇက်ဘုတ်တယောက်ဖြစ်ပေမဲ့လည်းနံမယ်ကြီးမင်းသမီးတွေလောက်အောင်မြင်မှုရရှိနေတဲ့သူဖြစ်ပြီးလိုက်ဖေးလောကမှာလည်းဗီမော့တစိုးဖြစ်လို့နေပါ යි ယောက်တိုင်းအချစ်ခင်ရသူဖြစ်ပြီးအတိကအိနာဦးနီယာကနေငွေချာနေတဲ့သူလည်းဖြစ်ပါ යි နိုင်ရှင်မြမောကမနိကဆိုရှယ်မီဒီယာမှာ ချစ်တာဖြစ်သူနဲ့စိတ်ဆိုးပြီးပြဿနာတက်တဲ့သတင်းတွေနဲ့ပတ်သက်ပြီးမဟုတ်မခန့်စက်ရှိသူပီပီပြန်လဲတုတ်ပြန်ချိပါခဲ့ပါ යි ။နိုင်ရှင်ကအိမ်တော်ကြီးအစင်မပြေဘူးလို့မပြောမိပါဘူး။အစင်ပြေလုံလို့ညအရောင်ယောက်ျားနဲ့ချင်းချင်းလုလိုက်တည်းရဲ့ဆိုပြီးအခုလိုမျိုးရေးတင်လာခဲ့ပါ යි ။အိမ်တော်ကြီးအစင်မပြေဘူးလို့လည်းမရေမှိဘူး။အကောင့်ကိုယောက်ျားယူတုံးနေလို့စိတ်ဆိုးပြီးမတုံ့တော်ဘူးလို့တခါတလေလေးတင်မိပါ යි ။တပ္ပရာရဲ့အေးခက်နေရတဲ့ဘဝတွေကလည်းလွတ်ချင်ပါပြီ။ဒီမှာအစင်ပြေလုံလို့ညအရောင်ခြောက်ကြပြီး ချစ်ချင်တို့တိတိတို့ပြိချိန်လိုက်ကြတည်အိမ်မှာတပုတ်ရေးပြီးတင်လိုက်အောင် ODS တွေဆိုပြီး तुम् အေး social account မှာရေးတင်ခဲပိုင်ပြိတကြီးကိုပြီးနေနိုင်ရှင်ကအခုအဆင်ပြေနေပြီချိန်ခိတ်ပြန်လုံးနေပြီဖြစ်တာကြောင့်စိတ်မပူကြပါနဲ့တော့เนาะရန်ဖြစ်တယ်ဆိုတာကလည်းလင်မယားတပဘာဝစိတ်ဆိုးစိတ်ကောက်ကြတာပါလေဟုတ်ကဲ့ပါဗီဒီယိုကိုဆုံးတိကျစုပေးခဲ့လို့ကျေးဇူးတင်ပါ යි